နှစ်ထောင်နှစ်ဆယ်လေးခုနှစ်အော်တိုဝါလာနှစ်ဆယ်ငါးရဲ့အာကောင်သောစိုက်ကလုံးမုန်တိုင်းဌာနနှင့်ဆက်လင်း၍သတိပေးချက်ထုတ်ပြန်ခြင်းနိုင်ငံတကာမိုးလေဝသဌာနများ၏နှစ်ထောင်နှစ်ဆယ်လေးခုနှစ်အော်တိုဝါလာနှစ်ဆယ်ငါးရဲ့နေ့နံနက်ပိုင်းခန့်မှန်းချက်တွေအရပင်လယ်ပင်လယ်အနောက်မြောက်ပိုင်းကိုဦးတည်ရွေးရှားခဲ့တဲ့အာကောင်နှင့်စိုက်ကလုံးမုန်တိုင်းဟာရမန်နီးယ 1960年代，潮汕阿美干的，可能是阿美干的，撇脚文要开辟，公路卖蒙南一片，设立地势泥巴的。沿公路卖蒙南下，苏巴地大山脑尖，南南朝南一干嘛，三个龙蒙南一线过了高。年里朝南一干嘛，雷皮亚那阳光一线过了高，阿表别别多嘛撇得路，看蛮哑巴的。蒙南下。 印尼啊，干这个撇脚文要多比撇得多，缅甸人地大多罗渺渺嘛，没有啊东部地地大大变来要加多嘛撇巴嘞。毛东西卷卷渺渺，欧洲瓦拉那是阿爷尼嘛，香港站、伊奥里站、斯凯站、塔拜、德里纳伊站、拉坎比内、钦比内、吉钦比内，曼勒站路嘛，你啊姐姐没有啊多难嘛嘞。讲地大路嘛罗，渺阿撇大呀吧没。